ဘဂင်ရှင်ပါအကျင့်တရားဆိုတော့ဘာတွေလောက်ရမှာတုံးလို့မေးလို့ရှိရင်အကျင့်ချုပ်ပြောရရင်တမ္မဝါစာစကားအပြောကိုထိမ့်သိမ်းဆောက်ရအောင်မယ်ကောင်းတာပဲပြောရမယ်အပြစ်ရှိတာမပြောရဘူးအပြစ်ကင်းတဲ့စကားမျိုးကိုပဲပြောရမယ်တမ္မကမ္မန္တအပြစ်ရှိတဲ့အလုတ်ကရှောင်ကျင်ပြီးတော့အပြစ်ကင်းတဲ့အလုတ်မျိုးကိုလောရမယ်တမ္မအာဇီဝအပြစ်ရှိတဲ့အသက်မွေးမှုမျိုးမမွေးဘဲနဲ့အပြစ်ကင်းတဲ့အသက်မွေးမှုမျိုးမေးရဒါအခြေခံသီလပိုင်းဆိုပြီးတော့မြတ်စွာဘုရားဟောတာ။ဘာဖြစ်လို့ဒီသီလကလိုအပ်တာတုံးလို့ဆိုတော့ကိုချင်းတရားပြပြထားတဲ့ပုဂ္ဂိုလ်တယောက်ဟာအာယုန်တစ်ခုပေါ်မှာစိတ်ဆိုင်ဖို့မလွယ်ဘူး။နော်။တမာတိကျင့်စဉ်ကျင့်တဲ့အခါမှာကိုချင်းသီလမပါရင်သူကစိတ်ထဲမှာအနှောက်အယှက်တွေအများကြီးဖြစ်တယ်ပေါ့။တိဆောက်ဖို့ရအမတန်မှခဲနေတယ်။ဒါကြောင့်မို့သီလကိုအခြေခံထားရမယ်လို့ဒါပြောတာ။သီလရှိတဲ့ပုဂ္ဂိုလ်တယောက်ကကြီးလိုက်လေဟာငါလှုပ်ထားတာတွေအကုန်ကောင်းနေကြီးပဲဆိုတွေးလိုက်ဝမ်းသာဝမ်းသာတယ်ဆိုတာပမောစာဝမ်းသာရင်ဘာဖြစ်တုံခြင်နှူးမှုပီတိလာခြင်နှူးမှုပီတိလာရင်ဘာဖြစ်တုံပတ္တတိကိုရောစေရောငြိမ်းချမ်းလာငြိမ်းချမ်းရင်ဘာဖြစ်တုံဒုက္ခစိတ်ကလေးကိုအေးပြီးတော့ချမ်းသာစိတ်အေးငြိမ်းချမ်းနေတဲ့ပုဂ္ဂိုလ်တယောက်ဟာတမာတိဆိုတာဖြစ်လာတာဘယ်နေရာအာယုံဆိုင်လဲဆိုင်လိုက်တမာတိဆိုတာဖြစ်လာသမารိဖြစ်လာပြီဆိုရင်ယထာဘူတညာဏဒသနမှန်မှန်ကန်ကန်သိမြင်လာတဲ့အသိဉာဏ်ဆိုတာရလာတာပဲဒါအကြောင်းကျိုးဆက်သွယ်နေတာဒါကြောင့်မို့ကိုခြင်းတရားကိုအခြေခံထားပြီးတော့မဂ်ကင်၈ပါးအထုတ်ဖို့ရမြတ်စွာဘုရားဟောကောင်းပြီတီလာကိုစောက်တည်ပြီးတဲ့အခါမှာတီလာဘက်ကလုံပြီဆိုတဲ့အခါဘာလုပ်ရမလဲသမာဓိကျင့်စဉ်ကိုကျင့်အောင်သမာဓိကျင့်စဉ်ကိုကျင့်တဲ့အခါမှာစိတ်ကလေးကိုအာယုန်တစ်ခုတည်းပေါ်မှာထားဖို့ဆိုတာလုံလောက်ဝီရိယမပါပဲထားလို့မရဘူးစေတသိကဝီရိယခေါ်တယ်စိတ်ကိုအာခုံစိုက်ပြီးတော့လှုပ်ဖို့လိုတယ်ပေါ့ဒါကြောင့်မို့တမ္မာဝါယာမမိမိစိတ်ထဲမှာအကုသိုလ်ဖြစ်လာရင်မဖြစ်အောင်အဲမဖြစ်သေးတဲ့အကုသိုလ်တွေဝင်မလာအောင်ဖြစ်ပြီးသားအကုသိုလ်တွေတွန်းထုတ်နိုင်အောင်ကုသိုလ်မဖြစ်သေးရင်ဖြစ်အောင်လှုပ်ဖို့ဖြစ်ပြီးသားကုသိုလ်တွေတိုးအောင်လှုပ်ဖို့ဆိုတဲ့မှန်ကန်တဲ့လုံလောက်ဝီရိယ၄ဘက်၄တန်ကြိုးစားအထောက်မှုကိုတမ္မာဝါယာမလို့ခေါ်တယ်အဲ့ဒီတမ္မာဝါယမဂျိုးပန်းအထုတ်ပြီဆိုရင်ဘာလို့တုံးဆိုရင်တမ္မာတတိထားဖို့လိုအပ်တယ်တတိထားပြီဆိုတတိထားတယ်ဆိုတာဘယ်မှာထားရမှာတုံးဆိုရင်အာယုံပေါ်မှာစိတ်ဆိုင်ထားတာကိုပြောတယ်ကာယဝေဒနာစိတ်တဓမ္မလို့ကိုယ်တဏ္ဏမှာရှိတဲ့ခန္ဓာကိုယ်ရဲ့ခံစားချက်ရဲ့အသိစိတ်လေးရဲ့ကြံတဲ့သဘာဝတရားတွေရဲ့အဲ့ဒီပေါ်မှာစိတ်ဆိုင်တာဒါကိုတတိပဋ္ဌာန်လို့ခေါ်တာပဲအဲ့ဒီပေါ်မှာစိတ်ဆိုင်ထားပြီးတော့စိတ်ဆိုင်ထားတဲ့တတိလေးစိတ်ထားတယ်လို့စိတ်ကလေးငြိမ်အောင်လဲလုပ်ရမယ်ငြိမ်အောင်ဆိုတာအာလုံးစိတ်တွေအာလုံးစုပြီးတော့ကြသွားရင်ပါဝါဖြစ်တယ်ပေါ့ဘယ်အရာပဲဖြစ်ဖြစ်စုမိသွားရင်ပါဝါပဲမစုမိရင်တကွဲတပြားဖြစ်နေလို့ရှိရင်ပါဝါမရှိဘူးเนาะအစွမ်းတတိဆိုတာစုတဲ့နေရာမှာဖြစ်လာနေအောင်ချီလေးတောင်မှပဲเนาะမှန်ဘလူးလေးနဲ့စုပြီးတော့ယူလိုက်တဲ့အခါမှာစက်ကူတို့ဘာတို့မီးရှို့လို့ရတာပေါ့เนาะနေရဲ့အယောင်လေးကိုစုပြီးတော့ယူလိုက်လို့ရှိရင်မီးလောင်စေတတ်တာ။အဲ့ဒါလိုပဲပါဝါဟာစုပေးလိုက်တဲ့ရင်စွမ်းရည်တတ္တိထက်လာတယ်။စိတ်ကိုလည်းပဲအဲ့လိုစုပေးလိုက်တာကိုတမာတိလို့ခေါ်တယ်။ဒီတမာတိစုပေးလိုက်လို့ရှိရင်မှန်မှန်ကန်ကန်စဉ်းစားပြီးတော့မှန်မှန်ကန်ကန်မြင်လာဖို့ဆိုတာအမတန်မှလွယ်ကူသွားတယ်။ပေါင်းလိုက်တဲ့အခါကျတော့သီလကိုအခြေခံပြီးတော့တမာဝါယာမတမာတတိတမာသမာဓိနဲ့တမသင်္ကပ္ပဆိုတဲ့မှန်ကန်တဲ့အတွေးတွေနဲ့လုံးလိုက်တဲ့အခါကိုယ်တဏ္ဏမှာဘာပေါ်လာတော့ဆိုတော့တမ္မာဒိဋ္ဌိဆိုတဲ့အသိဉာဏ်ပေါ်လာတယ်။အဲ့ဒီတမ္မာဒိဋ္ဌိအသိဉာဏ်ကဝိပဿနာအနေနဲ့ပေါ်ရင်ဝိပဿနာဉာဏ်ဝိပဿနာဉာဏ်ရင့်တန်သွားလို့ရှိရင်မဲ့ပြီးလို့ရှိရင်ဖိုးအဲ့ဒီမဲ့အနေနဲ့ပေါ်လာတဲ့တမ္မာဒိဋ္ဌိကြတော့နိဗ္ဗာန်ကိုမြင်နိုင်သွားပြီ။ဖိုးအနေနဲ့ပေါ်လာတဲ့သမ္မာဒိဋ္ဌိကနိဗ္ဗာန်ရဲ့အရသာကိုခံစားနိုင်သွားပြီအဲ့ဒါကြောင့်မို့လို့တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့သည်ကုသိုလ်ကောင်းမှုနိုင်မမေ့မလျော့ခြင်းဆိုတဲ့အပမရတရားဟာလူလောကမှာလူတွေလူကျင်ကြတဲ့ဆန္ဒပြုကြတဲ့အသက်ရှိခြင်းကျမ်းမာခြင်းစတဲ့ချမ်းသာဒုက္ခတွေကိုပြေးဆွနိုင်တယ်အဲ့ဒီအပမရတရားကိုမဂ်ကင်၈ပါးပေါ်အဖြစ်မဂ်ကင်၈ပါးကိုကျင့်ဖို့ဝိပဿနာကျင့်စဉ်ကိုကျင့်ဖို့ဦးလှည့်ပြီးတော့ပေးလိုက်မယ်ဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာထီအောင်ဆောင်ကျင်းပေးနိုင်တယ်ဆိုတာသဘောကျပြီးကိုစီကိုငှ
Abamara de ya lekain taga, choose a atom nine ya basi gondati.